မှာကျမတို့နှုတ်ကပတ်တော်ကိုအတူတကွသွားရအောင်အဲ့တော့ကျမလည်းဒီနေ့ညနှုတ်ကပတ်တော်အရင်မဲ့စိတ်လှုပ်ရှားတယ်ဖခင်တခင်ကလည်းကျမကိုမိတ်ဆွေတို့အတွက်သူ့ရဲ့နှုတ်ကပတ်တော်ကိုပေးတယ်ကျမရဲ့အထဲထဲမှာယုံကြည်တယ်ဒီနှုတ်ကပတ်တော်မိတ်ဆွေရဲ့အသက်တာမိတ်ဆွေရဲ့အနာဂတ်ကိုပြောင်းလဲစေလိမ့်မယ်လို့ကျမအထူးပဲယုံကြည်တာဖြစ်ပါတယ်အဲ့တော့နော်ကျမတို့ယေရှုတော်ကြောင့်အခုလိုကာလမျိုးမှာကျမတို့တွေဟာတယောက်နဲ့တယောက်ထိတွေ့ခွင့်ရနေတယ်ပြီးတော့အခုလိုထိတွေ့ခွင့်နေဟာလဲသိတ်ကိုအရေးကြီးပါတယ်ဆက်ပြီးတော့ကျမတို့ဒီစီဝေးနေဖို့လိုအပ်တယ်ဘလို့မျိုးပုံစံနဲ့ပဲဖြစ်ဖြစ်နော်ကျမတို့အခုလိုမျိုး Zoom ကနေပဲဖြစ်ဖြစ်နော်ကျမတို့ home stay အသေးလေးတွေနဲ့နော်အိမ်မှာဝတ်ပြုကိုယ်ဝေကြတာပဲဖြစ်ဖြစ်ဒါပေမဲ့ကျမတို့ဆက်ပြီးတော့စီဝေးနေဖို့ရန်အတွက်လိုအပ်တယ်ဘာကြောင့်မို့လို့လဲဆိုတော့အသင်းတော်ဆိုတာဟာစီဝေးခြင်းဖြစ်တယ်အသင်းတော်ဆိုတာအဆောက်အုံမဟုတ်ဘူးအသင်းတော်ဆိုတာကကျမတို့အရင်လှပတဲ့နော်ခမ်းနားတဲ့ဒီဗိမာန်တော်ကြီးတွေကိုပြောတာမဟုတ်ဘူးအသင်းတော်ဆိုတာကကျမတို့ယုံကြည်သူတွေစီဝေးတဲ့နေရာပဲဖြစ်တယ်အခုလိုမျိုးနေရာအခုလိုမျိုးကျမတို့တဦးနဲ့တဦးတွေ့နေဒီ Zoom platform ဟာလေဒါဟာကျမတို့ရဲ့အသင်းတော်ဖြစ်တယ်ဒါဟာကျမတို့ယုံကြည်သူတွေနှစ်ဦးသုံးဦးစီဝေးတဲ့အရက်မှာဖခင်ကရှိပြီးတော့အဲ့ဒီနေရာကိုသူ့ရဲ့အသင်းတော်လို့ဖခင်တခင်ကသတ်မှတ်တာဖြစ်တယ်အဲ့တော့အခုကာလမှာဖခင်เจ้าနေတော့ပိတ်ပေမဲ့အသင်းတော်တွေမပိတ်သေးဘူးဖြစ်တယ်အာမင်အဲ့တော့သူ့ရဲ့အသင်းတော်ကိုဖခင်တခင်နှုတ်ကပတ်တော်မှာဘလို့ခေါ်တယ်လဲဆိုဒါကျမအရင်စိတ်ဝင်စားကျမကိုယ်တိုင်လည်းသင်းအောင်ဆရာဖြစ်တယ်မိတ်ဆွေကျမကဘာပေါ်မှာဂုံအယူဆုံးကကျမသင်းအောင်ဆရာဖြစ်တဲ့အရာဘာကြောင့်မလို့ကျမဂုံယူလဲဆိုတော့ခရစ်တော်ရဲ့အလွန်ချစ်တဲ့အသင်းတော်ကိုကြည်ရှုခွင့်ရလို့ဖြစ်တယ်။ဒါဟာကျမဘဝအတွက်အကြီးမားဆုံးသောအခွင့်အရေး။ကျမမထိုက်တန်ပါဘူး။ကျမကောင်းလို့လည်းမဟုတ်ပါဘူး။ဒါပေမဲ့ဖခင်ခင်ပေးတဲ့အကြီးမားဆုံးသောအခွင့်အရေးတစ်ခုဖြစ်တယ်။ဒီအရာကိုကျမတန်ဖိုးထားတဲ့ဒါကိုလည်းကျမအကောင်းဆုံးနော်လှုပ်ဆောင်သွားဖို့ရန်တော့လည်းဆန္ဒရှိတယ်။ဒါပေမဲ့ကျမဒီအရာနဲ့ပတ်သက်ပြီးအသင်းတော်နဲ့ပတ်သက်ပြီးတော့အသင်းနော်ဒီကျမ်းစာထဲမှာရေးထားတဲ့အရာတွေကိုကျမလေ့လာကြည့်ရဲ့အခါမှာကျမပို့ပြီးတော့နော်2ဖို့ကြည့်ရဲ့အခါကျမ2ဖို့ရဘာဖြစ်လို့လဲဆိုကိုယ်တိုင်ကအသင်းတော်ဥဆောင်နေပြီးအသင်းတော်ရဲ့အဓိပ္ပာယ်နားမလည်လို့မဖြစ်ဘူးနော်အဲ့တော့ယုံကြည်သူတွေလည်းအသင်းတော်မှာပါဝင်နေပြီးအသင်းတော်ရဲ့အဓိပ္ပာယ်မသိလို့မဖြစ်ဘူးနော်အဲ့တော့ကျမ2ဖို့ကြည့်ရဲ့အခါမှာအရန်လှပတဲ့ဖရာသခင်ရဲ့ပုံဆောင်ချက်တစ်ခုရှိပါတယ်အသင်းတော်ကိုဖရာသခင်ကဘာနဲ့ခိုင်းနိုင်တယ်လဲဆိုရင်တတို့သမီးနဲ့ခိုင်းနိုင်တယ်ပြောအောင်ပါလဲတတို့သမီးတို့သမီးဆိုတော့အားလုံးမြင်ဖူးကြပါတယ်ဟုတ်လားမင်္ဂလာဆောင်မှာနော်တို့သားနဲ့တို့သမီးရှိရဲ့ခေါင်းဝင်အဖြူကြီးဝတ်ထားတဲ့သူဟုတ်လားအဲ့တော့ဒါတော့မျက်စိတွေမှာဒါမြင်အောင်လို့ကျွန်မပြောပြတာပါအဲ့ဒီလိုပဲဖခင်သခင်ကလည်းယေရှုခရစ်တော်နဲ့တိုးတငယ်နဲ့တနေ့ကြရင်မင်္ဂလာဆောင်မဲ့တို့သမီးစံစာထဲမှာရှိပါတယ်အဲ့ဒီအသင်းတော်ကိုဖခင်ခင်ကတို့သမီးလို့ခေါ်တယ်wow ဒီအရာကအလွန်လှပတဲ့ဖရာသခင်ရဲ့ဖွင့်ပြချက်ဖြစ်တယ်ဒီညမှာအဲ့ဒီဖွင့်ပြချက်ကိုအားလုံးကိုရသွားစေချင်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ဟာကျမတို့ဘသူလဲဆိုတာကိုသိရင်ကျမတို့အသက်ရှင်တဲ့ပုံစံကမတူတော့ဘူးဖြစ်တယ်ကျမတို့ကတခါလေမှာကိုကိုကိုမထိုက်တန်တဲ့သူကိုကိုကိုဘာမှမဟုတ်တဲ့လူလို့ထင်အဲ့ဒီလိုမျိုးလူအနေနဲ့ပဲအသက်ရှင်တော့မှာဒါပေမဲ့ကိုကိုကိုတို့သမီးတယောက်အနေနဲ့မြင်မယ်ဆိုရင်ကိုကိုကိုဖရာသခင်ရဲ့အချစ်ဆုံးသောလူတယောက်အနေနဲ့မြင်မယ်ဆိုရင်သင်ဟာမတူတော့ဘူးဖြစ်တယ်သင်ရဲ့အသက်ရှင်မှုပုံစံဟာမတူတော့တခါတည်းမှာကျမတို့ကအသင်းတော်ထဲမှာစက္ကကြတယ်ဒီ UMC အသင်းတော်မှာဆိုရင်ကတပတ်မှာ9ရက်မှာ service က9ချိန်မကရှိရယ်เนาะကျမတို့အခုဆိုအင်္ဂါနေ့ service ရှိရယ်ကျမတို့မနေ့ဖြန်ညဆိုလဲ training ရှိတယ်ကြာသပတေးနေ့ညဆိုအသင်းတော်ရဲ့home series အားလုံး suit down နေတော့တောက်ကြနေဆိုလို့ရှိရင် grace night ရှိတယ်စနေနေ့ဆိုလို့ရှိရင် home series တင်းငွေနေ့ဆိုတင်းငွေနေ့ဝစ်ပြူကိုယ်ခွေချက်အစီအစဉ်တင်းနာနေ့ဆိုလဲ home series ရှိတယ်အဲဒီဘက်မှာ9ရက်စလုံးမှာเนาะနေ့တိုင်းအစီအစဉ်ရှိတယ်အဲ့တော့အသင်းတော်တွေမှာကျမတို့ကပါဝင်နေအသင်းတော်တွေမှာကျမတို့ကစက္ကတ်တယ် hallelujah အဲ့ဒီလိုမျိုးနေရာတိုင်းမှာခန္ဓာတိုင်းမှာပါဝင်နေတဲ့သူတွေလက်ခုပ်တီးပေးရအောင်အာမင်အထူးပဲကျမဂုံပြုတ်တယ် they are on fire เนาะတကယ်ကိုဖျားအတွက်တောက်လောင်နေတဲ့သူတွေဖြစ်တယ်တကယ်မလွယ်ဘူးဖြစ်တယ်ဖျားရဲ့မီးနဲ့သာမတို့ထင်ဇာတိအရာတော့လှုပ်ချင်တဲ့အလုပ်လုံးဝမဖြစ်နိုင်ဘူးဒါဟာဝိညာဉ်တော်တင့်ကိုသွေးဆောင်နေတဲ့အလုပ်ဖြစ်တယ်ဆက်ပြီးတော့ဝိညာဉ်တော်နဲ့တွားပါအာမင်ဒ
Tapi terkhat dia macam orang kata, elu pawai ni ayah gue, ngah aten no terlalu ni deh lah. Cuma aje nongah so aten no ma asyik lau deh security lau deh media ma sakat deh, no tiada horror, praise and worship usah deh music stay deh. Saat ini cuma orang kata sakat je. Christmas lola ni umah so aten no ne tu evangeli, cuma orang tiada ni ane biar tungsa tiada ni ni die evangeli horror. Mula dega aku papi ro cuma orang evangeli horror apa je deh, no Malaysia macam mula ngu cuma orang bus kan deh, no. Tua biru evangeli hore ni dah macam krusesi. Hallelujah. Ame ada cina pun yang piami dari yale. Ame, orang cuma ro alam yang bawa ni akama. Kali macam orang bahagian sah. Ngah ateno atau lom ni dah sura atau ikhoc cuma rumah winlar. No, erok mama ni terpakai ni leter ha, atenor tu pawai ni de, atenor tu low ni de, tapi mana, no, kau ni yes low mana, tapi pawai biru low sang de, mana, tapi me, me sui, ini low pe, cuma ro ti ti ye, ini she, baca mulu leso, dah pipi zone ti jam hot de, atenor tu terha low dah, mana be me, kredo ye kokana tu terha sakat dah, mana be me, alam beti lomia de, baca mulu leso, tingko ringa atenor pi de. Then atenno to long ni rabe ma hobu then go dai nga atenno phit de pyo ba nga go dai nga atenno phit de amen atenno be ro ma ma pait daw ba blo so tin atet shun ni de da phit de hallelujah ba blo so tin go phaya thakin nga atenno lo kho de tin go phaya thakin nga christo ye tado tami lo kho de hallelujah Jemaruk kali jah, aten orang tu lupa, aten orang heh mangga bawa na so, ini mindset ni betul ni kah, kuku kuku, ngah kuda ngah aten orang pi cete suri ya, meh doa dete, piad ke meh suri, alu mah pi cete. Rasa mulu, no jemaruk cendera mah, jemaruk cici akama, pamian dah le suri, epa kanji ngah mah, epa kanji ngah angin nasan ni, nasan ngah, nasan kon, nasan she, no jemaruk di cendera mah, pamian dah le solusi, aten orang tu. Yang jah mema sura, no lima yang yang zanim mau na ni ne, payah kan kain lain thara gum ni yar, pergi yau, no cuma ni adu dua, one two three, acem mema ro, payah kan ini osoro mujengo wunkan takedo, ko kembong ini osojengo wunkan jalo, acem yang jaro kredo di, atenogo cedo mudakedo. Tino le ko kembongo cijalo. Oji di mana bang yang dale soi? Atino go kembone, hala, yaujaga ne mema go cijalo miosu biro kainain tharau cuma rum niat. Angin nasesha male Tony do yaujaro di mimi ko go cijakedo mimi kembondo go cia jami kembongo cijalo do di ko go cijalo do pi. Di mana yaujaga ko go go cijalo mio, no kuye. Mema uce ya melu biore, elu mu cut crypto ga cutalo, crypto ga ateno cutalo, crypto ga terdo demi ucutalo so biro di end down ne, ateno ne crypto jari ga sesen yego, kainain hari so cuma rum niar, di ni ma cuma ne atujia, crypto ye terdo demi pichen sura, bale, crypto ye terdo demi pichen ajo ya lesu, bale. Nampak ni nene di mana bapa ni, cuma ro angin nasa ama, kredo di aten aku cedo muda kedo. Ero cuma ro inau tak kuma cuma ro cici me solusi, kembun deka tu ye mema, la terota aga tu ye terota migo alon cipar. Loka ma cici ni emu si ye, bi kerap tadi migo cete cici, la tengen cici cici cete cici. Mau nama acin acin cete cichen, no di lomyo kerja ni ko mau nama acin acin cete nyata, amyo myo si bar eh, tapi ini nyata he ma, kembun deka tu es ni deku cete nyata, no teru daga teru demi ko cete nyata garo matu bahu, dah allo kue biar eh cichen myo pide, ini nyata ga allo jimar eh. Pelan beri jima le solusi. Tu ye eng, tu ye miba orang sungai biru. Tu ye kembung mah tua biru miwe le. Ini kembung mah brainyam biru le. Tetelo ngapau mah me, no. Tetedi pihse, oh no. Cuma ro name kau di pihse, o di pihse, na di pihse, so biru. Tetap wengkan jara aku cuma rum ni aje, hola. Tuh tapi cuma rum minggu lalu ni aku tua lusi, di tahun caya. Tahun cincin aku cuma rum bahmian leh sura.
သရိုးသားကသရိုးသမီးကိုချစ်တဲ့မြစ်တာကအလွန်ကြီးမားပါတယ်။အခြားသောမြစ်တာတွေနဲ့လည်းမတူပါဘူး။ကွဲပြားပါတယ်။ခရစ်တော်ဖခင်ကလည်းဒီသူ့ရဲ့အသင်းတော်သူ့ရဲ့သရိုးသမီးဖြစ်တဲ့မိတ်ဆွေနဲ့ကျမချစ်တဲ့မြစ်တာဟာလည်းအလွန်ကွဲပြားပါတယ်။အလွန်ထူးခြားပါတယ်။ဘလောက်ထိတော်မှသူချစ်တယ်လဲဆိုရင်သူ့ရဲ့အသက်ကိုစွန့်သည်ထိတိုင်အောင်ချစ်တဲ့မြစ်တာဖြစ်တယ်။ဟာလေလုယာ။လောကမှာတငယ်ချင်းချင်းချစ်တာတွေလောကမှာမိဘသားသမီးချစ်တာအစသမီးမြစ်တာတွေတော့အမျိုးမျိုးဖွင့်လွှဲပြီးဆိုကြ။အဲခရစ်တော်ဖခင်ကသူ့ရဲ့တတော်သမီးကိုချစ်တဲ့မြစ်တာကတော့အသက်စွန့်သည်ထိချစ်တဲ့မြစ်တာဖြစ်တယ်။ဟာလေလုယာ။ညီကောင်မောင်နှမတို့ကျမတို့ဒီချစ်ချင်းခံရတော်သူတွေဖြစ်တယ်။ခရစ်တော်ရဲ့သရိုသမီးလို့ကျမတို့ပြောတဲ့အခါမှာဗာမြန်ရတယ်လေဆိုကျမတို့ဒီဖခင်ရဲ့ချစ်ချင်းမြတ်တော်ခံရသောသူတွေဖြစ်တယ်ဆိုတာကိုကျမတို့အဓိကမြင်ရတယ်ကျမတို့တို့ဝင်ခိုင်းအောင်ငါဖခင်ရဲ့ချစ်ချင်းကိုခံရသောသူဖြစ်တယ်ဟာလေလုယာအာမင်နောက်ပြီးသရိုသမီးဆိုတာကသရိုသားရဲ့အရင်နှီးဆုံးသောပုဂ္ဂိုလ်ဖြစ်တယ်ချစ်ချင်းမြတ်တော်လို့ပြောတဲ့အခါမှာယဉ်နှီးတယ်ဟုတ်လားကျမတို့လူတွေကဘလောက်ပဲတယောက်နဲ့တယောက်ယဉ်နှီးတယ်ပြောပြောတငယ်ချင်းအချင်းချင်းယဉ်နှီးတာနဲ့နော်သူ့ရဲ့မိန်းမသူ့ယောက်ျားကိုယဉ်နှီးတာနဲ့မတူလောက်ဘူးနော်သေချာတယ်နော်အချို့ကပြောတယ်ဟလာကျမတို့ဒီခါလေးကြားရင်နောက်တဲ့အခါမှာအာနော်နင်းယောက်ျားကဒီလိုနော်အရန်ကောင်းတာပဲဘာညာပြောရင်သူမိန်းမမလီနင်းတို့ထင်လို့ဟလာအဲ့လိုပြောတယ်ကြားဘူးတယ်မဟုတ်လားနော်နင်းတို့ထင်လို့နော်တဘောကဘာလဲဆိုတော့ငါပိုတိတယ်နော်ငါအကုန်တိတယ်သူ့အကြောင်းကိုခရေစီတွင်းကြဟုတ်လားနင်းတို့ရှိမှသာဟန်ဆောင်လို့ရရရမယ်ငါရှိမှတော့ဟန်ဆောင်လို့မရဘူးပြောချင်တာအဲ့လိုမျိုးနော်အဲ့တော့တဘောကဘာလဲဆိုတော့သရိုးသားနဲ့သရိုးသမီးကြားထဲမှာယဉ်နှီးမှုကအယံကြီးမာတယ်အလွန်ယဉ်နေတဲ့တဟာရရှိတယ်ဆီမရင်နူကတစ်ခေါက်တုန်းကနော်ကျမတို့အမျိုးသမီးတန်းနှမ်းမှာတစ်ခေါက်ပြုတ်ပြဘူးတယ်ကျမအယံသဘောကျဘာပြောလဲဆိုလို့ရှင်မိန်းကလေးတွေတဲ့နော်တမီးစားရွေးမယ်ဆိုရင်တဲ့ဖယားကိုချစ်တဲ့လူကိုပဲရွေးဘာကြောင့်မလို့လဲဆိုတော့ဖယားကိုမချစ်ဘူးဆိုကျန်တာတွေအားလုံးကတမီးစားဘွားမှာဟန်ဆောင်တာနော်ယူလဲယူတော့မှတမီးစားဘွားတော့ကပြောထားတာတွေအားလုံးကအမားတွေဆိုတာသိလာရတယ်သမီးစားဘွားတော်ကတော့ coffee မကြိုက်ရင်လဲဟလာကိုကြီးစားကြိုက်တယ်ဆိုတော့เนาะဘာပြောလဲ coffee ကြိုက်လားဆိုကြိုက်တယ်ဆိုပြီးတော့เนาะခါတဲ့မျိုးချပြီးတော့เนาะခါတူးနေလဲတောက်တယ်တဲ့เนาะ or အကြိုက်ဆုံးအယောင်ကဘာလဲဆိုဟာဒီတယောက်ကဟလာအပြာရောင်ကြိုက်တယ်ဆိုတာသိထားရဲ့ဟာအပြာရောင်ဟလာဟာဒီတယောက်ကเนาะအဝါရောင်ကြိုက်တယ်သိထားရဲ့အဝါရောင်ဘာလို့လဲဟန်ဆောင်လို့ရတယ်တဲ့သမီးစားဘွားမှာเนาะယူပြီးတော့ရင်တော့ဟန်ဆောင်လို့မရအဲ့တော့ခရစ်တော်ကသူ့ရဲ့တတော်သမီးကိုချစ်တဲ့မြတ်တာကဘလို့မြတ်တာမျိုးလဲဆိုဟန်ဆောင်ခြင်းမရှိတဲ့မြတ်တာဖြစ်တယ်ခရစ်တော်ကကျမတို့ကိုသူ့ရဲ့တမီးစားလိုမျိုးချစ်တဲ့မြတ်တာမျိုးမဟုတ်အပေါ်ရန်ဟန်ဆောင်မှုတွေဒါပေမဲ့ကျမတို့ကကြခရစ်တော်တမီးစားလိုမျိုးပဲဟုတ်လားအာဟုတ်လားခရစ်တော်နဲ့တွေ့လို့ရှိရင်ဟန်ဆောင်ပြီးတော့ဖခင်ကြောင့်လာလို့ရှိရင်တော့အရင်လှပတဲ့အင်ဂျီလေးတွေဝတ်ပြီးတော့အလားဆုံးအပြုံးလေးတွေနဲ့နော်အာအရင်လိမ္မာတလူလူနဲ့ဟုတ်တယ်အာမင်အာမင်ဟာလေလုယာနော်တခါတည်းနော်ကျမတို့ကဖခင်ရှိမှမှဟန်ဆောင်ချင်းကြရတယ်ဒါပေမဲ့ဖခင်ကအဲ့လို fake relationship ကိုလိုချင်တာမဟုတ်ဘူးဟန်ဆောင်မှုတွေနဲ့ညာနေတဲ့ယဉ်နီမှုတဟာရကိုလိုချင်တာမဟုတ်ဘူးသရိုးသားနဲ့သရိုးသမီးသိတယ်လို့မျိုးအိမ်တော်ရှင်နှစ်ယောက်ကသူတို့နှစ်ဦးကြားထဲမှာဘာအကာအကွယ်မှမရှိဘဲနဲ့အကုန်သိတယ်လို့မျိုးအိမ်တော်ကြပြီးတဲ့အခါမှာလိန်လို့မရတော့ကော်ဖီမကြိုက်ဘူးဆိုတာလည်းအကုန်ပေါ်လာတာနော်ဒီအယောင်မကြိုက်ဘူးဆိုတာလည်းဆက်လိန်လို့မရတော့ဘူးစိတ်ဆိုးရင်လည်းထားခဲ့လို့မရအောင်တိုင်အိမ်ထဲမှာနော်ဒီမျက်နှာမမြင်ချင်လဲမြင်ရမှာပဲတစ်သက်လုံးဟုတ်လားဘာဖြစ်လို့လဲအဲ့ဒီအခါမှာယဉ်နီမှုအတိုင်းတာမတူတော့ဘူးဖြစ်တယ်ဒီလိုပဲခရစ်တော်ကလည်းပဲကျမတို့ကိုသူချစ်တဲ့မြတ်တာခရစ်တော်ကလေကျမတို့ကိုသူယဉ်နီးခြင်းနဲ့အတိုင်းတာကအဲ့ဒါလောက်ထိဖြစ်တယ်အဲ့ယုံကြည်သူညီကိုမောင်မတွေကျမတို့ဟန်ဆောင်ဖို့ရန်အတွက်စဉ်းစားမယ့်အစားအော်ခရစ်တော်ကငါနဲ့ဒီလောက်ထိယဉ်နီးခြင်းနဲ့ခရစ်တော်ကငါရဲ့အလုံးစုံကိုသိခြင်းနဲ့အလုံးစုံကိုစိတ်ဝင်စားတယ်အလုံးစုံကိုလည်းသူသိနေတယ်ခက်တာကျမတို့ကတော့ခရစ်တော်မသိဘူးထင်တာဖခင်ကြောင့်လာတော့ဟာလေလုယာအင်ပြေနေတာဟာဟုတ်လားလူတွေကိုစူဆဲနေတာဟုတ်လားအဲ့ဒါတွေအလုံးခရစ်တော်သိတယ်နော်အဲ့တော့ကျမတို့ကအဲ့ဒီ relationship တွေကိုတွားရမှာဖြစ်တယ်သူ့ရဲ့သတိုးသမီးဆိုရဲအသိနဲ့ပြောပါအောင်ကျွန်ုပ်ဒီခရစ်တော်ရဲ့သတိုးသမီးဖြစ်တယ်အာမင်အဲ့တော့
ဒရိုသမီးဖြစ်တယ်လို့ပြောတဲ့ခါယောက်ျားလေးအားလုံးနဲ့ဒရိုသမီးပဲဖြစ်တယ်ဒရိုသားမဖြစ်သွားပြောချင်တာဂျန်ဒါကိုပြောချင်တာမဟုတ်ဘူးတင့်တင့်ရဲ့ခရစ်တော်နဲ့ယဉ်နေမှုတင့်ရဲ့အခွင့်အာဏာတင့်ကိုဖျားသခင်ခေါ်ထားတဲ့ပုံစံကိုပြောချင်တာဖြစ်တယ် Amen. အဲ့တော့သရိုသမီးဆိုတာသရိုသားရဲ့ချစ်ခြင်းကိုခံရတော်သူဖြစ်တယ်။ဒါကြောင့်မို့ဒီတန်းစာမှာလည်းအတော့တိတ်ချပြောတယ်ခရစ်တော်ကအသင်းတော်ကိုချစ်တကယ်တော်တဲ့။အာမင်။ဒီနေ့ဖျားသခင်ကကျမတို့ကိုသိချစ်တယ်။ခရစ်တော်ကအသင်းတော်ဆိုတဲ့သူ့ရဲ့သရိုသမီးဖြစ်တဲ့သင်နဲ့ကျမကိုခရစ်တော်သိချစ်တယ်။ဘယ်လောက်ထိချစ်လဲ။ကျမတို့မှာအပြည့်အနာစာတွေဘယ်လောက်ရှိနေတာလား။အားလုံးသူသိပြီးတော့ အဲ့ဒီဒူကိုပဲချစ်ဖို့ရန်အတွက်ရွေးချယ်ခဲ့တာဖြစ်တယ်ခရစ်တော်ကဟာလေလုယာအကယ်လို့များဒီနေ့မှာတင်မှာအားနေချက်တွေနဲ့သင်ရှိနေတဲ့ဆိုရင်ဘုရားခင်ထံနေထွက်ပြေးဖို့မစင်စားဘဲနဲ့အဲ့ဒီအပြစ်တွေကိုဝင်ချတောင်းပန်ပြီးဘုရားခင်ထံကိုပြန်လှည့်လာပါလို့ကျမအနေနဲ့ဖိတ်ခေါ်ခြင်းလဲဘာလို့လဲဆိုဘုရားခင်ကသင်နဲ့ယဉ်နှီးခြင်းလဲသင်ရဲ့ဟန်ဆောင်မျက်နှာဖုံးနဲ့လူကိုဘ
တင်းရဲ့မိဘတွေတင်းကိုတိတာထက်တင်းတငယ်ချင်းတွေတင်းကိုတိတာထက်ဒီခါလေးကျရင်ကျမတို့ကဟိုတငယ်ချင်းကငါ့ကိုပူနားလေပေးတယ်နော်အာဒီငါ့ရဲ့မိန်းမတော့ငါ့ကိုအနားလေဆုံးပဲဆိုပြီးကျမတို့ရဲ့ relationship မှာနော်ကျမတို့ရဲ့ယဉ်နီးမှုမှာအချို့သောလူတွေကကိုယ်ပူနားလေတယ်လို့ကွာထင်ထားတယ်အဲ့လူတွေကိုကိုယ်ကပို့ပြီးတော့ချင်းကတ်တယ်အဲ့လူတွေစကားပို့ပြီးနားထောင်တယ်ဒါပေမဲ့ဖယားသခင်ကကျမတို့ကိုအနားလေဆုံးတော်သူဖြစ်တယ်သင်ကိုအချစ်ဆုံးသင်ကိုနားလေပေးဆုံးတော်သူဖြစ်တယ်။ဒါကြောင့်သူ့ထံကိုလှမ်းလာပါ။သူနဲ့အရင်နှီးဆုံးတော်သူအဖြစ်ဒီနေ့ကစပြီးတော့မတရရအောင်အားလုံးအားပေးခြင်းနဲ့ဖခင်ကကျမတယောက်တည်းကိုခေါ်တာမဟုတ်ဘူး။အဲ့ဒီလိုမျိုးနေရာရောက်ဖို့ဒီနေ့ရှိနေတဲ့ညီကောင်မောင်တို့အားလုံးကိုခေါ်တာဖြစ်တယ်။ကျမတို့အားလုံးကိုခေါ်တယ်။ကျမတို့အားလုံးကသူနဲ့ယဉ်နှီးကျွမ်းဝင်ရမယ့်သူတွေဖြစ်တယ်။အမှုတော်ဆောင်တွေကိုပဲခေါ်တာမဟုတ်ဘူး။ဒီလူတိုင်းကိုဖယားခင်ခေါ်နေတာဖြစ်တယ်။အာမင်အာမင်ဟာလေလုယာ။အဲ့တော့ကျမ်းစာထဲမှာသရိုသားကသရိုသမီးကိုချစ်တဲ့မြတ်တာဘာနဲ့တူတယ်လဲဆိုရင်နော်ကျမတို့ကြည့်ကြည့်မယ်ဆိုလို့ရှိရင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး15အငယ်6မှာမြင်ရတယ်။တွေ့ပြီဆိုရင်ကျမနဲ့အတူတကွဖတ်ရအောင်။ခမည်းတော်သည်ငါ့ကိုချစ်တော်မူတကယ်တော့ငါသည်သင်တို့ကိုချစ်၏။ဝါညီကောင်မတို့ဘလောက်ထိသရိုးသားကသရိုးသမီးကိုချစ်တယ်လဲဆိုရင်ခမီးတော်ဖခင်ကတားတော်ဖခင်ကိုချစ်တကယ်သူချစ်တယ်စဉ်းစားကြည့်ပါခမီးတော်ဖခင်ကချစ်ချင်းမြတ်တာဖြစ်တယ် God is love ဒီကျမ်းစာအားလုံးမှတ်မိမယ်လို့ယုံကြည်ရဲ့အဲ့ခမီးတော်ဖခင်ချစ်ချင်းမြတ်တာဖခင်ကတားတော်ဖခင်တွေ့တဘာဒီတော့တားတော်ခရစ်တော်စကားနားထောင်ပြီးတော့ခမီးတော်တဘာမဆိုလုတ်ပေးတဲ့ခရစ်တော်ကိုဘလောက်တောင်ချစ်လိမ့်မလဲမြင်အောင်ကြည့်ပါခမီးတော်ကတားတော်ကိုချစ်တဲ့မြတ်တာကိုမြင်အောင်ကြည့်ပါအလွန်ကြီးမားတဲ့မြတ်တာဖြစ်တယ်ဒီနေ့ခရစ်တော်ကလေကျမတို့ကိုချစ်တဲ့အခါမှာနည်းနည်းလေးချစ်တာမဟုတ်ချစ်ချင်းမြတ်တာဆိုနည်းနည်းချစ်တာနဲ့များများချစ်တာရှိရနော်ဒါကိုအားလုံးလေးခံစားဖို့မှာကိုဘဝမှာကြီးပြင်းလာတဲ့တခြားမှာလေလူအမျိုးမျိုးရဲ့မြတ်တာကိုခံစားဖို့နည်းနည်းချစ်တာခံစားရတယ်အလေလက်ချစ်တာခံစားဖို့ရအများကြီးချစ်တာခံစားဖို့ဒီခမီးတော်ဖခင်တားတော်ဖခင်ကိုချစ်တာကြီးမားတဲ့မြတ်တာနဲ့ချစ်တယ်။ဒီတားတော်ဖခင်ကလည်းဒီသူ့ရဲ့သတို့သမီးဖြစ်တဲ့ကျမတို့ကိုချစ်တဲ့မြတ်တာကထိုခမီးတော်ကတားတော်ကိုချစ်တဲ့မြတ်တာလောက်ကြီးမားတာဖြစ်တယ်။ Wow! Hallelujah! မိတ်ဆွေသင်ဟာချစ်ချင်းခံရတော်သူခရစ်တော်ရဲ့သတို့သမီးအသင်းတော်ဖြစ်ပါတယ်။ Amen! Hallelujah! အဲ့ဒီပြည့်သူတို့သားကိုလေသူတို့သမီးကချစ်တဲ့မြတ်တာဘလောက်ကြီးမားလဲဆိုကျမ်းစာမှာခရစ်တော်ဖခင်ရဲ့နာခံခြင်းကြောင့်ခမည်းတော်ကပေးတဲ့ကောင်းကြီးရှိပါတယ်အဲ့ဒီတည်းနှစ်ခုရှိရပထမတစ်ခုကတော့ဘာလဲဆိုလို့ရှင်လူမျိုးတကာကဟောကောင်းငင်ထက်မြေကြီးပေါ်မြေကြီးအောက်ရှိတဲ့သတ္တဝါတိုင်းကတနည်းကျရင်ခရစ်တော်ရှိမှဒူးထောက်ပြီးခရစ်တော်ကသခင်ဖြစ်တယ်ဆိုတာဝန်ခံရမယ်ဒါခရစ်တော်ဖခင်ရဲ့အောင်မြင်ခြင်းခရစ်တော်ဖခင်အသေးခံခြင်းကြောင့်ရရှိလာတဲ့အောင်မြင်ခြင်းဖြစ်တယ်လူတိုင်းကဝန်ခံရတယ်ဒါပေမဲ့အဲ့ဒီအပြင်ထပ်ပြီးတော့ခရစ်တော်ရတဲ့အောင်မြင်ခြင်းကဘာလဲဆိုတော့သူတို့သမီးရဲ့နှလုံးသားကိုခရစ်တော်ကရတယ်
Hallelujah. Pajang cuma pion aing dale solution. Cuma ro nyare Yesus jela ma. No Yesus jela kan ni tungsa cak, angin nasa cak ma dilo pion. Say nalong te ko ngape mi, the bo te ko tuan tami, the no kanare ga cak nalongo no yue ata nalongo pe mi lo pion. Dapa bama pion ha le so, payah ke te ye jalo she. Crypto ni jima cuala pide ka. Tan shun no wun yin no ha lure na long na re niya yu la re ka ma. Ay lure chow na long da ma ho do. Ay yin no ha ro paya na gu ma lai chen wu. A cha da ba do paya na gu lai chen e lure. Da me me crypto a te kan jen dwa. Crypto ta miyao chen chan wun yin no lo ka ji ma niya yu la re dwa chow. Ay ni lure na long da piyao le dwa bro. A ta na long da piya la re. Palo lure piya la le su ro. Dro da mi ti yao ka dro da gu chit da lo ve. Pien chit de dure piya la re. Me shi ti la. Jemaru ali, oh, you can shake it ka, luri ne matubu. Elia ketongwa luri ne jemaru matubu. Ayang gaw mana tu luri? Bajang gaw mana so, tu ye na longda ka, caw na longda apa ni lo? Tapi jemaru ye na longda lo, ke tenjen kaya do na longda apa tu abi? Atta na longda apa tu? Ada jemaru jemaru a, tu do ta pilih Yesus go, alon cipto duri pilari. Macam tu kali mana senja jibu la. Ngapajang Yesu adalah, ngapajang mulu ni Yesu arale, ngapajang mulu Kristo cete, engesom no duri ngacet arale, ngapajang mulu ngah Evangeli teya hopio jenale, ngapajang mulu payam nyemau duri mah gugui arah pio arale, balu leso tingin nalom dah Kristo ka, biarle tingpai lai lupa de. Your heart is redeemed, tingin nalom dah ketinge kaya bibi. Kristo ka kare mah ati kene kama. Ari sulap itu ya, bahu ya le solusi. Tu ye terus demi ye nalom dah ubi ya. Luda ye nalom dah gu, biar le biro kredit ya. Cuma lu kredit uye cera, cuma lu nalom dah gan le biro uye cera. A cajang cuma lu uye cera, gu ye sompi cene gu uye cera. Gu kalah gu gu tan biro kredit na gu lay dah pade. A poka shi le solen macau pene, a kulo nyata gamji ma. Senarai cipah, luri ane ne aite achei ma. Tapi tempayau, bablo achei bele. Tapi cilu pi de. Tapi nalong dah aku kredo ga, biarle tempai lai lo. Ari jangu di jansa ga dulu popia bale. Cuma ne tu payang Johan, kani sekone angin nasa caw ma. Tui malah tui biso tu gua payang di jansa tek aje je. Tu gua payang 1, 2, 3. Koro di ajanu ko selut tomu jangu, todu lo di. Tiada bayi, koro di ajanu ko cipto mudah nyata di, turun naik si sejengal lagau, ajanu di turun naik si sejengal lagau, koro ini nama ko ajanu di turun apa nyom babi piye, asin apa nyom babi ho, maino mui, cik koro di ajanu ko cipto mudah nyata di, turun naik si sejengal, cuma ruali, kredo ko belau cile soye, kamera payaga. Taro payah aku cipta luwe. Kredo ga cuma ro belau cile. Kamiro payah ga taro payah aku cipta lu cide. Dini terus demi ale terus aku belau di pian cipu yang dua lu ale so. Kamiro payah ga taro payah aku cipta luwe. Bablo kamiro taro cide yang ni nine le so. God is love pide. Pay kamiro payah cipta muda pide. Tu ye cipta kebab oma. Alia anan tainu meyare cima lu ne muda pide. Eri muda ane cuma ro dile terus aku pian cide. How many? Banyak ga? Ini dua kredo payah. Alam di cile. Hallelujah. We love you Jesus. Amen. We love him. Cuma ro tu go teci jara pide. Tak jemur cuma roti sisi demnya aku tu bebo yang tu. Macam itu lah. Lima ni aku terus ni aku payah semua. Langga hat dan ni hat so mungkin mesiru. Tiap payah ni ya, nanti tiap payah ni ya berpisah. Umma suwa su sahaja lah. Langga ni hat langga hal kui macai jau. Bapak leh so terus ni aku adu adu berpisah. Di luar. Payah dekian le. Cuma roti sisi demnya ya alung ha tuh ha. Tu masih demi ayah alung ha, cuma roha, pelabi. Tu ye terus demi pete atau jamulu. Cuma roh payau cete atau jamulu. Cuma roh ye sisi demi aku tu ko bebo yang tu mohon liru pete. Cuma roh, dekat dia macam kriam pichen ko cua di luar sana. Dekat dekat piaja jam labi gugui lah.
Anabana ne zoom leading a way out, men, or by Pierce Yamas around a room and I'm in genes or Anna is on Willa. Mahobu, along with them, objected. Jamaru crittle with chill on, Jamari a chainy go pay suchina, Jamari and a lone daddy go pop yachina, go quit a chama, Jamari and a lone daddy go, do pop yachina. No go better not on it a carmale, chitte crittle pay a tano go charge and lono not ona. Cream chitchens, so I look here. But I eat a cool halone, Jim Hoya. Jamari Payatka, relational god pit. Jamaru ne to such an epia, genimum made the hayago lojane payapit. A jamarua a kelo cuckoo, but I loaded lulu mienes way, and a night a chain, a yam yalone, a napasa, a yam yalone, a papillet, two cuddly. But my tossa mumishida drop. Piajan let chain long we wake up near away. Pablo ngay zong no do le jwee a male. Hala, jimaru ma complain ni miya niya. Pablo complain kree am jen ni le so. Jimaru a crypto dra, no long na ma shi lo, crypto go ma chi lo. Di jimaru di, the road me pshete so ha di ye so ye. Pyo ba am jano di the road me pshete. Yau cha li le pyo ba. Ame, yau cha li le the road a pshete lo pyo lo miya. Alon the road me a pshete. Jimaru da, the road me a pshete. Crypto go, chi ya me. Credo than chitters with Pama Matrakado. A ya along a two half a pillar. Ame, ero go a chain. Dajamay a chainy, Dajamay a pussani, Dajamay a thick cardi, so it took a movie. She robed it. Ame, do the anine, Jamaru. But my uzon, the road the me pitcher at Jodie's were payay a mitta canzare. Do the anine. The road the me pitcher come. ကျမ်းစာမှာလည်းပြောခုနကတော့လည်းကျမတို့ဖတ်ခဲ့တယ်အေဖက်ခန်းကြီးငါအငယ်23ခုမှာကျမဖတ်ပြမယ်ထိုအသင်းတော်သည်တန့်ရှင်းလျက်အပြစ်ကင်းလျက်ရှိသည့်ဖြစ်၍အညစ်အကြေးတင်ခြင်းအရေးတွန့်ခြင်းမှစသည်လို့နဲ့လွတ်လပ်သဖြင့်အသေးတင့်တယ်လျက်ရှိသောအသင်းတော်ကိုခရစ်တော်သည်မိမိအားစတဲ့အံ့သောဟာနှုတ်ကပတ်တော်ရေ၌စေကြောခြင်းအပြင်စင်ကြယ်တန့်ရှင်းစေမည်အကြောင်းထိုအသင်းတော်အဖို့အလုံးကကိုကိုကို စွန့်တော်မူ၏အဒီမှာဗာမြန်တလေဆိုအသင်းတော်ကိုခရစ်တော်ဟာကာကွယ်ပေးတယ်ဆိုတာမြင်ရတယ်အသင်းတော်ရဲ့အဆက်ကွဲခြင်းသရိုသမီးရဲ့အားနေခြင်းသရိုသမီးရဲ့မပြည့်စုံခြင်းကိုသရိုသားကကာကွယ်ပေးတယ်စေကြောပေးတယ်ပြောင်းလဲပေးတယ်ဆိုတာကျမတို့မြင်ရတယ်ဝါးအာမင်တင်းရဲ့သရိုသားအဲ့လိုမျိုးလုပ်ပေးဖို့ရန်အတွက်တက်ဆွမ်းနိုင်တဲ့သူဖြစ်တယ် ခါလီမှာကျမတို့မြင်ဖို့တယ်เนาะအာသရိုးသမီးကအရင်တော့အလောက်ကြီးမချောအလောက်လည်းကြီးမကောင်းဘူးဒါပေမဲ့သူ့ရဲ့သရိုးသားကသူ့ကိုရေးလဲเนาะပြင်ဆင်ပေးတယ်ဟုတ်လားအာလာလာပပနေထိုင်မှုလဲပြင်ဆင်ပေးတယ်ကောင်းကောင်းမွန်မွန်เนาะထောက်ပံ့ပေးတဲ့ခါမေး तू အရင်လာပါပြီးတော့အရင်ကြီးကောင်းလာဘာကြောင့်လဲသရိုးသားကပြင်ဆင်ပေးလို့ကာကွယ်ပေးလို့ပြောင်းလဲပေးလို့ဒီဒီလိုပဲကျမတို့ကတယောက်တည်းမဟုတ်ဘူး โอเคจม้ารัวเมียจี้ปုံมาตะคาลิจ่ายกูยาแม่แกยาแม่ซวยนะลงตาชื่อเยอะโชริก็เลยมีบ้าไม่ผิดแต่มาคันซ้ายได้คํามากูกูหนีแม่ดูไม่ใช่ปูกะกวยแม่ดูไม่ใช่ปูทอดแป้แม่ดูไม่ใช่ปูงาลงมางาซ้ายมางาอลุดีละไม่ลุ่ยบลูผิดตัวมะเลยงาบัวจี้เป็ดตัวมะล่ะงามีตาซุเรบัวเป็ดตัวมะล่ะสุเรซ้อใหญ่หมู่ริจม้ารัวมาชื่อไอ้หลูหลูริจม้าเปียวปะจินเนี่ยเตนเตี่ยวแท้ไม่หอบป่าวเตนตั่วคริสต์ออชื่อคริสต์ออพะยาเตนกากวย
ဟုတ်အချက်ဆုံးတင့်ကိုကာကွယ်ပေးခြင်းနဲ့သူဖြစ်တယ်ဗိုင်းရပ်စ်ရေရန်ကနေလေကာကွယ်ပေးခြင်းနဲ့လူဆိုးရေရန်ကနေလေကာကွယ်ပေးခြင်းတင့်မကောင်းကြံတဲ့သူတွေကနေလေကာကွယ်ပေးမယ်တင့်ရဲ့ဆုံးရှုံးခြင်းတွေထဲကနေလေကာကွယ်ပေးမယ်ဒီမှာပြောရကျမ်းစာမှာတန့်ရှင်းလျက်အပြစ်ကင်းလျက်အညစ်အကြေးတင့်ခြင်းအရေးတွန့်ခြင်းမှာစသည်တော့နဲ့လွတ်လပ်တဲ့ဖြင့် အဲ့ဒီလိုမျိုးမလှပခြင်းတွေရုပ်ဆိုးခြင်းတွေအားလုံးကနေပြီးတော့လွတ်မြောက်စေတယ်စဉ်းစားကြည့်လေသူတို့သားကတော့ပြည့်စုံတဲ့ခရစ်တော်ဟာတန်ရှင်ဖြောင့်မန်းနေတာခရစ်တော်ကသူတေဆောက်လာတဲ့သူတို့သမီးကစုပ်ပြတ်တတ်နေရပဲဆိုကြည့်ကောင်းလားဘေးမင်္ဂလာဆောင်မှာအဲ့လိုမျိုးမြင်ဘူးလေသူတို့သားခါတဲ့နက်တိုင်နဲ့နော်ဆုတ်နဲ့လုံးဝသူတို့သမီးကလာလာဟာလာငွေမွေးတေးတေးနဲ့လာမြင်ဘူးလား မမြင်ဘူးပါဘူးဟုတ်လားသူတို့သားရှိသမျှပတ်စံပုံအော်ပြီးနော်သူတို့သမီးတို့အင်ဂျီဝယ်ပေးရတာဟာလား
ကျမတို့ရဲ့လိုအပ်ချက်အားလုံးကိုသရိုသားပြင်ဆင်ပေးတယ်။ဒီနေ့ဒီလိုပဲခရစ်တော်ရဲ့အထဲထဲမှာရှိတဲ့ကျမတို့ရဲ့လိုအပ်ချက်အားလုံးကိုသရိုသားပြင်ဆင်ပေးတယ်။ ကျမတို့ရဲ့ရုပ်စိုးခြင်းနဲ့ကျမတို့ရဲ့အားနေခြင်းနဲ့ကျမတို့ရဲ့ဒီမှာပြောထားသလိုအယေတွန့်ခြင်းနဲ့မတန့်ရှင်းခြင်းနဲ့အပြစ်တင်စရာကောင်းတဲ့အရာတွေအားလုံးခရစ်တော်ကကားတိုင်ပေါ်မှာအသေးခံပြီးတော့သူ့ရဲ့သရိုသမီးရဲ့အပြစ်တွေအားလုံးကိုစေချောခဲ့တယ်သူ့သရိုသမီးရဲ့အပြစ်တင်စရာကောင်းတဲ့အချက်တွေအားလုံးကို no more လို့ပြောခဲ့ပြီမရှိတော့ဘူးလို့ပြောခဲ့လောကကြီးတစ်ခုလုံးကိုကျင်ရတယ် there is no more She is not ugly anymore. Tu ha yo sore du mo do bu, apit tin sia kaung nei du mo ho do bu. Tu ha phyaw mat do du, zin long cho, ba ma apit tin sia ma shi de lu lo Christo ga, ta lo ka long shei ma, na so shei ma, kaung nei taman nei shei ma, lu de ye shei ma, chin nya khe pi bi phit de. Tin ni ko ko ko, Christo myin de lo myin ya. Ta lo tami ya, ko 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 a ngai nei me so ye. Ma phit de mo. ခရစ်တော်ရဲ့သရိုသမီးကကိုကိုကိုဘသူလဲဆိုတာမသိဘဲနဲ့အသက်ရှင်တာမျိုးမဖြစ်သင့်ဘူးခရစ်တော်ရဲ့မြစ်တာထဲမှာကိုကိုကိုစိတ်ချပြီးအသက်ရှင်ရဟာလေလုယာအာမင်အဲ့တော့ကျမတို့တခါတည်းမှာအချို့သောခရစ်ယာန်တွေကျမတို့တွေ့တယ်သူတို့မပြည့်စုံမပြည့်စုံသူတို့ဒေါသထွက်တတ်တယ်အတင်းပြောတတ်တယ်အဲ့လိုလူတွေနဲ့ပေါင်းတဲ့အခါမှာဘာလို့ခံစားလဲဆိုတော့စိတ်ဆိုးတယ်သူ ဒါမှမဟုတ်ကျွန်မပြောချင်တယ်သူကခရစ်တော်ရဲ့သရိုသမီးဖြစ်တယ်ခရစ်တော်သူ့ဘက်မှာမတ်တည့်ရက်နေခရစ်တော်သူ့ဘက်မှာမတ်တည့်ရက်နေမင်းဘာဖြစ်လို့အပြစ်တင်ခြင်းတွေသေးတာသွားပြီးအပြစ်မတင်နဲ့နော်ယုံကြည်သူအချင်းချင်းသွားပြီးအပြစ်မတင်နဲ့သူကခရစ်တော်သူ့ဘေးမှာရှိရယ်ခရစ်တော်ရဲ့အချက်ဆုံးသရိုသမီးဖြစ်တယ်သွားပြီးအပြစ်တင်တာအဲ့ဒါခရစ်တော်ကိုသွားပြီးစိန်ခေါ်တာနဲ့အတူတူပဲ စဉ်းစားကြည့်လင်မယားနှစ်ယောက်ရှိရယ်သူမိမမကောင်းကြောင်းတွေ့ရောက်ကြတော့ပြောရင်ဘလို့မကြိုက်ခင်လက်သေးလာတော့မယ်သူရဲ့မျက်နာပေါ်အင်းခရစ်တော်ရဲ့သရိုသမီးဖြစ်တဲ့ယုံကြည်သူတွေအသင်းတော်တွေလည်းမပုတ်ခတ်ပါနဲ့အားပေးပြစေအသင်းတော်ခရစ်တော်ရဲ့အသွေးတော်နဲ့ရွေးဝေထားတဲ့သရိုသမီးဖြစ်တယ်အဲကြောင့်ကျွန်တော်တို့တန်ဖိုးထားဖို့လိုတယ်ယုံကြည်သူတွေအချင်းချင်းတန်ဖိုးထားဖို့လိုတယ်သူရဲ့မ
ပြောပါဦးကျွန်ုပ်ကိုခရစ်တော်အပြည့်အဝကာကွယ်ထားတယ်ပြည့်စုံစေပြီအာမင်ဟာလေလုယာတတိယအနေနဲ့ကျမတို့ကခရစ်တော်ရဲ့သရိုသမီးဖြစ်တဲ့အတွက်ကြောင့်သရိုသားနဲ့ကျမတို့ဟာတလုံးတဝရဖြစ်ခွေရတယ်ဒါကြောင့်မလို့ကျမတို့မင်္ဂလာဆောင်မှာဘာပြောလဲဆိုလို့ရှိရင်သူတို့ဟာနှစ်ဦးမဟုတ်တော့ဘူးတဦးလေးဖြစ်တယ်ကဘာဦးကျမတွေကလည်းပြောတယ်နှစ်ဦးမဟုတ်တော့ဘူးတဦးလေးဖြစ်တယ်တလုံးတဝရဖြစ်သွားတယ်လင်မယားနဲ့လက်ထက်တဲ့ခါသရိုသားနဲ့သရိုသမီးလက်ထက်တဲ့ခါဘာဖြစ်တလုံးတဝရဖြစ်သွားတယ်တယောက်တည်းဖြစ်သွားတယ်သူယောက်ျားပြောရဲသူမိန်းမကိုပြောတာအတူတူပဲသူယောက်ျားပေးသူမိန်းမကိုပေးတာ ਨੇ အတူတူပဲဖြစ်တယ်ခင်မိန်းမတွေလည်းအဲ့လိုခံစားဖို့လိုတယ်ခါလေးကျရင်ကိုယ်ဆဲထဲမှာ jealous ဖြစ်တယ်ငါ့ယောက်ျားကျားတို့ပေးကြငါ့ယောက်ျားမပေးကြငါ့ယောက်ျားလေးစားကြငါ့ယောက်ျားမလေးစားကြတကယ်လို့မဟုတ်အတူတူပဲဖြစ်တယ်ဖခင်ပြောတယ်တလုံးတဝရဲပဲဖြစ်တယ်အဲ့တော့ကျမတို့လည်းခရစ်တော် ਨੇ တလုံးတဝရဲဖြစ်ဖို့ဖခင်ကအလိုရှိလို့ကျမတို့ကိုသူ့ရဲ့သရိုသမီးလို့ခေါ်တာဖြစ်တယ်။ကြည့်ပါဦးညီကောင်မတို့ဘလောက်လောက်လှပလဲ။ကျမတို့ကိုလေခရစ်တော်ကမင်းတသက်ငါတသက်နေကြစို့လို့ပြောတာမဟုတ်ဘဲနဲ့ငါမင်းနဲ့တလုံးတဝရဖြစ်ချင်တယ်။ Wow, Hallelujah. ဧဖက်ခန်းကြီးကအငယ်31 32မှာဒီအကြောင်းပြောတယ်။ထို့အကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍မိမိခင်ပွန်း၌မိဝဲသဖြင့်ထိုသူနှစ်ယောက်တို့သည်တရားတကိုယ်သည်ဖြစ်ရကြလိမ့်မည်ဤအရာသည်အလွန်နဲ့နေသောအရာဖြစ်ပေ၏ထိုသူငါဆိုသောခရစ်တော်နှင့်အသင်းတော်ကိုရည်မှတ်၍ဆိုသည်ဒါအလွန်နဲ့နေသောအရာဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်မြင်ရတယ်လင်မယားတွေလက်ထပ်လိုက်တဲ့အခါမှာနော်ဘာဖြစ်သွားလဲအချိုက်တွေတူသွားကြတယ်အရင်တုန်းကတော့ကိုယ်ကဒီအောင်မကြိုက်ဒါပေမဲ့ပေါင်းရင်ပေါင်းရင်နဲ့အချိုက်တွေတူသွားတယ်တချို့ဆိုရုပ်တွေပါတဖြည်းဖြည်းတူလာတယ်
အရင်တော့ကတော့အလောက်မတူဘူးအဲပေါင်းပြီးသွားတဲ့ခါအရင်တော့တယောက်ကမျက်နှာပြေးပြေးတယောက်မျက်နှာနော်ချိုင်ချိုင်လေဟဲ့လားအမေယူလေးယူပြီးသွားနှစ်ယောက်လုံးမျက်နှာပြေးသွားတယ်အတူတူစားရင်းနဲ့နော်ဟာအတူတူ activities တွေလုပ်ရင်းနဲ့ဟဲ့လားတူသွားကြတယ်တချို့ကအမြင်မတူဘူးအရင်တော့ကကိုကဒါဒီအောင်ဆိုဒီလိုမျိုးပုံစံနဲ့မြင်တယ်အမေယူပြီးကြာလာတဲ့အခါမှာအမေအမြင်နေတူပြီးတော့ဟုတ်လားကောင်းတာလုပ်ရင်လည်းအတူတူမကောင်းတာလုပ်ရင်လည်းအတူတူဟုတ်လားနော်ဘာဖြစ်သွားလဲတလုံးတဝရဖြစ်သွားတယ်ဒီနေ့ဖျားကလည်းကျမတို့နဲ့တလုံးတဝရဖြစ်စေချင်တယ်သူ့ရဲ့အမြင်နဲ့ကျမတို့နဲ့တလုံးတဝရဖြစ်စေချင်တယ်အခုဥပမာ Christmas ကာလအခုဆိုကျမတို့ Christmas ကိုဘယ်လိုမြင်လဲလက်ဆောင်ရမယ့်ကာလလို့မြင်တဲ့လူတွေရှိရယ်ရကြမှာဖြစ်တယ် okay တမက်ဖယားတကယ်ကကျမတို့ဘာဘလို့မြင်စေခြင်းလဲဆိုခရစ်တော်မြင်တယ်လို့ပဲခရစ်တော်ဒီမြေကြီးကိုသူစဉ်ကြွလာတဲ့အခါမှာပညာရှိတွေကိုလည်းသူခေါ်တယ်တိုးចောင်းသားတွေကိုလည်းသူခေါ်တယ်ပညာရှိကိုလည်းခေါ်တယ်တိုးចောင်းသားကိုလည်းခေါ်တယ်တိုးចောင်းသားဆိုတာအဲ့ဒီ society အဲ့ဒီပတ်ဝန်းကျင်မှာအနေဆုံးတော့အလုပ်ဖြစ်တယ်တိုးចောင်းတယ်ဆိုအမှားတိုးចောင်းပေးရသူများရဲ့တိုးတွေလိုက်ចောင်းပေးရပညာရှိဆိုတာကတော့အဲ့ဒီခေတ်ကာလမှာအမြင့်ဆုံးသောအလုပ်ဖြစ်တယ်အဲ့ဖခင်ရဲ့အမြင်ကအားလုံးကိုသူ့စီကိုရောက်လာစေချင်တယ်အာမင်ဒီကျမတို့လည်းအဲ့ဒီအမြင်ရှိဖို့လိုတယ်ခရစ်ဒီခရစ်စမတ်ကာလမှာကိုမုတ်စားဖို့ပဲစိတ်ဝင်စားတာမဟုတ်ပဲ shopping ထွက်ဖို့အိမ်အလှဆင်ဖို့အဲ့လိုပဲကျမတို့စိတ်ဝင်စားတာမျိုးမဟုတ်ဘဲနဲ့ကျမတကယ်ဆူတောင်းပေးတယ်ကျမတို့အငယ်ဆုံးသောသူတွေသတိရရမလေးရှားမှာခုခက်ခဲနေတဲ့သူတွေရှိရဲ့ကျိုးဆိုကိုယ့်ကိုယ်တတ်သိကြတယ်ဒါကျမတို့ခရစ်တော်နဲ့အတူတူစိတ်မကောင်းဖြစ်ဖို့လိုတယ်။အဲ့လိုလူတွေကိုကျမတို့ကူညီရ။ကျမတို့တတ်နိုင်သမျှအပြုံးနဲ့ဖြစ်ဖြစ်ငွေကြေးဖြစ်ဖြစ်လိုအပ်တဲ့စားသောက်စရာတွေဖြစ်ဖြစ်ကျမတို့အခုလဲဆူတောင်းနေတဲ့ No Cell Group တွေနဲ့အတူတူအငယ်ဆုံးသောသူတွေကူညီပြီးတော့ခရစ်တော်ရဲ့မြစ်တာကိုပြသဖို့ရန်အတွက်။အာမင်။ဒါမဲ့ကျမတို့လုံခြုံစွာနဲ့လုံမှာဖြစ်တယ်။ Virus ပိုးတွေကိုပြန်ပွားစေတဲ့ပုံစံနဲ့မဟုတ်ဘူး။လုံးချုံစွာနဲ့လုပ်ဖို့တော့လိုအပ်တယ်အာမင်ဒါပေမဲ့ကျမတို့အငယ်ဆုံးသောသူတွေကိုလည်းကျမတို့ထိတွေ့ဖို့လိုအပ်တယ်ခရစ်တော်ရဲ့အမြင်နဲ့မြင်ဖို့လိုတယ်ပျောက်ဆုံးဝိညာဉ်တွေကိုခရစ်တော်အယံချစ်တယ်မျက်ရည်ကျတယ်ယေရုရှလင်မြို့ကြီးကိုကြည့်ပြီးတော့ယေရှုမျက်ရည်ကျတယ်ယေရှုကနဲ့ဒီလူတွေဆုံးမအောင်မယ်ဖခင်သခင်ဆုံးမပါစေအဲ့လိုမျိုးမပြောဘူးယေရှုကယေရှုကမျက်ရည်ကျတယ်အဲ့တော့ကျမတို့ရဲ့နှလုံးသားခရစ်တော်နဲ့တလုံးတဝရဖြစ်နေဖို့လိုတယ်ညီကောင်မောင်မတော်ဟာလေလုယာအာမင်ပြီးတော့ကျမ်းစာတစ်ပိုက်မှာဒီလိုပြောတယ်ဗျာဒိတ်အခန်းကြီး22အငယ်19မှာတွေ့မလားဗျာဒိတ်22 19တွေ့ဖတ်ရ1 2 3ဝိညာဉ်တော်နဲ့မင်္ဂလာဆောင်တို့သမီးကလာခဲ့ပါဟုဆိုကြ၏အဲ့ဒီကျမ်းစာလေးကတိတ်ကိုကောင်းတယ်ဗျာဒိတ်နော်22ကတော့ဗျာဒိတ်ကျမ်းနောက်ဆုံးပိုင်းကိုရောက်လာပြီယောဟန်ကဝိညာဉ်တော်နဲ့သူ encounter ဖြစ်တယ်ဝိညာဉ်တော်ကိုသူမြင်တယ်ဒါပေမဲ့ဝိညာဉ်တော်ကိုသူမြင်တဲ့အခါမှာတယောက်တည်းမဟုတ်ဝိညာဉ်တော်ဘသူနဲ့အတူတူရှိနေလဲဆိုတော့မင်္ဂလာဆောင်သူတို့သမီးနဲ့အတူတူရှိနေအသင်းတော်ဖြစ်တဲ့သင်နဲ့ကျမနဲ့အတူတူဝိညာဉ်တော်ရှိနေတလုံးတဝရဖြစ်နေကျမတို့ဒီဝိညာဉ်တော်နဲ့တလုံးတဝရဖြစ်နေတဲ့သူတွေဖြစ်ဖို့လိုအပ်တယ်နောက်ဆုံးတော့ကာလမှာလူတွေကအဝေးတွေရောက်သွားကြပြီပဲသူတို့သမီးတွေကတော့ဖျားနဲ့ယဉ်နှီးနေဖို့လိုအပ်တယ်ဝိညာဉ်တော်ရဲ့အတန်ကိုနားထောင်နေဖို့လိုအပ်တယ်ကျွန်မမေးချင်တယ်မိတ်ဆွေဖျားရဲ့အတန်ကိုမိတ်ဆွေနားထောင်သေးလားဒီနှုတ်ကပတ်တော်ကိုသင်ဖတ်သေးသလားအခြားသောဘာသာစကားနဲ့ဆုတောင်းပြီးဝိညာဉ်တော်အထင်းနိုင်ယဉ်မှုသေးလားဝိညာဉ်တော်ရဲ့အတန်ကိုအမြဲတမ်းနားစွန့်တဲ့တတ်တာရှိသေးလားဝိညာဉ်တော်နဲ့အပြန်အလှန်စကားပြောတဲ့တတ်တာရှိသေးလားချောပြောမစမ်းမခက်ခဲတဲ့အချိန်ကာလတွေစိုးရုပ်တယ်အချိန်ကာလတွေစိုးရုပ်ပေမဲ့ကျမတို့ကိုဝိညာဉ်တော်ကအမြဲတမ်းအနားမှာရှိနေတယ်။ဖခင်ကြောင့်ပိတ်ပေမဲ့ဝိညာဉ်တော်ကမပိတ်ဘူးဖြစ်တယ်။ဝိညာဉ်တော်တင့်စကားပြောခွင့်ပေးထားသေးတယ်နော်။မမေ့သွားပါနဲ့ဖခင်ကြောင့်ပဲပိတ်တာ။အသင်းတော်လည်းမပိတ်ဘူးဝိညာဉ်တော်လည်းတကားမပိတ်သေးဘူးပြောမှဝိညာဉ်တော်တကားဖွင့်ထားသေးတယ်။ဟာလေလုယာအာမင်မေ့နေမှာဇိုးလို့အာမင်အဲ့တော့တန်ရှင်းသောဝိညာဉ်တော်ကျမတို့နားမှာရှိတလုံးတဝရဖြစ်နေဖို့လေဟုတ်တယ်နောက်ဆုံးသောကာလမှာလူတွေကလေစိုးကြလိမ့်မယ်တယောက်နဲ့တယောက်စစ်တွေဖြစ်ကြမယ်နိုင်ငံတစ်ခုနဲ့တစ်ခုစစ်ဖြစ်မယ်မနာလိုတွေဖြစ်မယ်
ရံပြက်မယ်တက်ပြက်မယ်စိုးသွဲနဲ့အရာတွေကဘာကြီးမှပို့ပို့ပြီးနေရာယူလာလိမ့်မယ်အဲ့နောက်ဆုံးတော့ကာလာနီးလာလေပို့ပို့မှောင်လာလိမ့်မယ်နောက်ဆုံးမှဘလောက်ထိမှောင်မလဲဆိုရင်တန်ရှင်းရဌာနမှာတော့မှယွန်ရှာပွေရအမှုကိုပြုတ်လိမ့်မယ်တဲ့အဲ့ဒါဆိုရင်တည်တော့တဲ့နောက်ဆုံးတော့ကာလာရောက်လာတနည်းအားဖြင့်ပြောမယ်ဆိုရင်တန်ရှင်းနေဆိုတဲ့နေရာတွေမှာတော့မှမတန်ရှင်းတာတွေဖြစ်လာတော့မှာဒါဆိုရင်ကျမတို့ကအဲ့ဒီမပါသွားဖို့ရန်အတွက်ဝိညာဉ်တော်နဲ့တလုံးတဝတွေဖြစ်နေဖို့လိုတယ်ဟာလေလုယာဟာလေလုယာပြောပါဝိညာဉ်တော်နဲ့တလုံးတဝတွေဖြစ်နေဖို့လိုတယ်သူ့ရဲ့သရိုသမီးကိုခရစ်တော်ကသူ့နဲ့တလုံးတဝတွေဖြစ်စေခြင်းတယ်ယောဟန်ကမြင်တယ်ယူပါယုံဗျာဒိတ်ကျဲနောက်ဆုံးခါမှာသူမြင်တယ်ယူပါယုံလည်းဘာဖြစ်လဲဆိုတော့တန်ရှင်သောဝိညာဉ်တော်ကသူမြင်တယ်ဝိညာဉ်တော်ကအဲ့ဒီမှာသူနဲ့အတူအမှုဆောင်တဲ့လူတယောက်ကိုဖော်ပြအဲ့ဒီသူကယစ်ပရောဟိတ်လည်းမဟုတ်ဘူးအဲ့ဒီသူရဲ့ဝိယုံကိုကြည့်တဲ့အခါမှာအမှုတော်ဆောင်တရားရဲ့ဝိယုံကိုဝတ်ထားတာလည်းမဟုတ်ဘူးဒီမှာအဆောက်အုံတစ်ခုလိုလည်းမပြောဘူးဗိမာန်တော်တစ်ခုလိုလည်းမပြောဘူးစစ်သူရဲ့တဖွဲ့လိုလည်းမပြောဘူးဘာပဲပြောထားလဲသရိုသမီးတဲ့ဝိညာဉ်တော်နဲ့သရိုသမီးကလာခဲ့ပါဟုဆိုကြ၏ဘယ်သူလာခဲ့ပါလို့ပြောရလဲဆိုရင်ခရစ်တော်ကိုပြောတာဖြစ်တယ် Come Lord Jesus come ဒီနေ့ကျမတို့အားလုံးစောင့်မျှော်နေခရစ်တော်ရဲ့ဒုတိယအချိန်ပြန်ကြွလာခြင်းဒါပေကျမတို့စောင့်နေခါမှာကျမတို့တယောက်တည်းစောင့်လို့မဖြစ်တန်ရှင်သောဝိညာဉ်တော်နဲ့တလုံးတဝရယ်စောင့်ဖို့လိုအပ်တယ်ဝိညာဉ်တော်နဲ့တလုံးတဝရယ်ဖြစ်တဲ့အသက်တာမှာကျမတို့သွားဖို့လိုအပ်တယ်အာမင်အဲကျမတို့ဒီခရစ်တော်ရဲ့သရိုသမီးတွေဖြစ်တဲ့အတွက်အဲ့ဒီအခွင့်အရေးကိုရတော်သူတွေဖြစ်တယ်ဝိညာဉ်တော်ကတင့်အနာမှာအပြည့်နဲ့ရှိပြီးတော့တင်းနဲ့တလုံးတဝရယ်ဖြစ်ခြင်းနဲ့လိုအပ်တာဘာလဲဆိုပြန်လှည့်ဖို့ဖြစ်တယ်ဝိညာဉ်တော်ကိုပြန်ပြီးနားဆွံ့ဖို့ဖြစ်တယ်ဟုတ်တယ်တနားမထောင်တာကြာလာရင်အတန်ကတဖြည်းဖြည်းတိုးသွားတယ်တိုးသွားရဆိုဝိညာဉ်တော်မပြောလို့မဟုတ်ဘူးတနားကပိတ်ပိတ်လာတာပို့ပို့ပြီးတော့မကြားတတ်တော့ဒါပေမဲ့ပြန်ပြီးတော့အချိန်ယူပါကျမပြီးခဲ့တဲ့တနင်္ဂနွေနေ့ကလည်းတရားဟောတယ်ဝိညာဉ်တော်နဲ့မိသားအဖွဲ့ချင်းကြောင့်ပြန်ပြီးတော့နားထောင်စီချင်တယ်ပြန်ပြီးတော့နားထောင်ပါယဉ်နိမှုဆိုတာအချိန်လိုတယ်အချိန်ယူလာတဲ့အမြပို့ပို့ပြီးသူ့ရဲ့အတန်ကိုကျွမ်းလာလိမ့်မယ်သူ့ရဲ့အတန်ကိုပို့ပို့ပြီးသဘောပေါက်လာလိမ့်မယ်ပြန်ပြီးတော့ဝိညာဉ်တော်နဲ့ယဉ်နိမှုယူပါဟာလေလုယာအာမင်အဲ့တော့ဖခင်သခင်ကဒီသူ့ရဲ့သရိုသမီးခရစ်တော်ကသူ့ရဲ့သရိုသမီးကိုစောင့်နေတယ်ဒီသရိုသမီးအနေနဲ့ကျမတို့ကိုသူမြင်တယ်ကျမတို့ကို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 အဲ့ဒီလိုမြင်လာကိုကိုခရစ်ဖခင်ကြောင့်တက်တဲ့လူတယောက်လို့မြင်လားဒါပေမဲ့ကိုယ်တိုင်ကအသင်းတော်လို့မြင်လားကိုယ်တိုင်ကခရစ်တော်ချစ်တဲ့သရိုသမီးလို့မြင်လား DUMC ဖခင်ကြောင့်ဖခင်ချစ်တယ် DUMC အသင်းတော်ကိုဖခင်ချစ်တယ်ဒါပေမဲ့ဘာကြောင့်လဲဆိုတော့သင်ကအဲ့ဒီ DUMC အသင်းတော်မှာရှိနေလို့ဖြစ်တယ်ဒီအဆောက်အုံကြီးကိုဖခင်ချစ်တာမဟုတ်အဖွဲ့အစည်းကိုပဲချစ်တာမဟုတ်လောကကြီးမှာလူတယောက်မှမရှိဘူးတင်တယောက်တည်းရှိရဆိုလေခရစ်တော်ကမြေကြီးမှာတင့်အတွက်လာပြီးအသေးခံအောင်မှာပဲဘာဖြစ်လို့ဆိုတင်ကအဲ့လောက်ထိထိုက်တန်လို့ဖြစ်တယ်သုံးတကောင်ပဲကြံလာတော့မှ99ကောင်ကိုထားပြီးတော့အဲ့တကောင်ကိုသုံးထင်းကပြန်လိုက်ရှာတယ်လို့ခရစ်တော်ကပြောတယ်တင်တယောက်တည်းလောကကြီးမှာပျောက်နေမယ်ဆိုရင်တော့မှခရစ်တော်ကတင်တယောက်တည်းအတွက်လာပြီးကားတိုင်းမှာအသေးခံမယ်အဲ့ဒီခေါင်းကလည်းသူကထိုက်တန်တယ်လို့ပြောအောင်မှာဖြစ်တယ်အဲ့လောက်ထိချစ်တဲ့တင်ရင်တို့တော့ဒီနေ့သင်ပြန်ပြီးတော့ချစ်ရအောင်နှလုံးသားအကျွမ်းမဲနဲ့ပြန်ချစ်ရအောင်ပြန်ပြီးတော့ကျမတို့တလုံးတဝရဲရှေ့ဆက်ခရီးကိုရှောက်ဖို့ရန်အတွက်အသက်တာကိုဆက်ကပ်ရအောင်တင့်ကိုဖျားကမြင်တဲ့အမြင်တိုင်းကိုကိုကိုမြင်ရအောင်လို့အယောက်ချင်းစံကိုအားပေးခြင်းနဲ့ကိုကိုကို negative မြင်တာတွေသူများကိုမကောင်းမြင်တာတွေထဲကနေကျမတို့ထွက်လာပြီးတော့ဒီကိုကိုကိုဘယ်သူလဲဆိုတာသိပြီးမတက်ရရအရင်တော့ကကျမကိုကိုဘယ်သူလဲမသိအားငယ်တယ်စိုးရိမ်တယ်ကြောက်တတ်တယ်ဒါပေခရစ်တော်ဖခင်ကျွန်မကိုဒီလောက်ထိချစ်တယ်ဆိုတော့ကျွန်မသိလာပြီးတဲ့အခါကျွန်မရဲ့ထဲမှာရဲရင်ခြင်းတွေရောက်လာတယ်။အဲ့ဒီအခါကျွန်မမတူတော့ဘူးဖြစ်တယ်။ကျွန်မရဲ့အသက်ရှင်ခြင်းသူ့ဘုံတော်ထင်ရှားဖို့ဖြစ်လာတယ်။ဒီသင်ဘသူလေးဆိုတာသိတယ်ဆိုရင်သင်ရဲ့အသက်ရှင်ခြင်းကဖခင်ဘုံတော်ထင်ရှားဖို့ဖြစ်လာလိမ့်မယ်။ဟာလေလုယာအာမင်။အဲ့တော့သူတို့သမီးအနေနဲ့ကျွန်မတို့လုပ်ရမယ့်အလုပ်၃ခုရှိပါတယ်။ဒါလေးကိုကျွန်မပြောပြီးအဆုံးသတ်ချက်။ပထမတစ်ခုကကျွန်မတို့တွေဟာအသင်းတော်ကျမတို့တွေကသရိုသမီးဖြစ်တဲ့အတွက်ပထမဦးဆုံးကျမတို့အခုလိုမျိုးစွန့်ဝေးတဲ့အခါယုံကြည်သူချင်းစွန့်ဝေးခြင်းအသင်းတော်ဖြစ်တယ်အာမင်ကျမတို့အခုလိုစွန့်ဝေးတဲ့အချိန်မှာကျမတို့ကဖခင်ရဲ့နှလုံးသားကိုအမှုတော်ဆောင်ရပဲဒါပထမဦးဆုံးအရေးကြီးဆုံးဖြစ်တယ်ပြောပါဘသူ့ကိုအမှုဆောင်ရမလဲဖခင်ရဲ့နှလုံးသားကိုမိဆွေတိလားသင်ကဖခင်နှလုံးသားကိုတုတ်ထိနိုင်တဲ့သူဖြစ်တယ်က
kaungin deman ni matu ti nai. Loka ga pinya tepar esure luri matu ti nai bu. Tuo se nalong acu me cete tengah be matu ti nai na cete piaya nalong dao. Piaya ke tengu ayen cete. Tapi malu teng pure sekarang teng kuku ere kama. Kuro gu cete pure ka. Kuro nama jenu nijene pure ka. Wenye no laba lu pure ka. Piaya ke ayen netade. Tu yang nolong dah, cuma ru emu sahaja. Dudia ni de, cuma ru kau ye atat dah le, payah emu rosau nak kanyu ya me. Terus demi ya, terus dah ye cuchen u kanyu bolu ade. Terus dah tengok cuchen sah mati lali le, ari sasa ye asin mati lali le, weh pula, bobi wedu lali le. Payah kita tengok cuchen, kau gua le cuchen ma, payah gua le cuchen dulu, payah ye cuchen u le kanyu ba. Tetapi ane ni, ada no lawa me ayah balik so, ane cuci ni, cuma ru ini kereta jahari mabe mabi dua, loka jitu ku, ane ni tak jen bi bebo piade, kereta ni ni jual lari kama, tu nak semua dua le ayah sih, tu kita rute mio, balik solution, ni jizun dia, ngaya ewe gelis kahau piu ba, ane cahlu malam ho, yang jitu tu ye rute mio, main mak gelis kahau piade. Ada tu orang siari web mara mau, ada bahasa ini kaum zaman ni mara mahu yang jitu terus demi mara piade. Tu korang bezan mara, petru mara nak luwe solo, tu korang jora. Ngalau si cene luwe piade, ni jitu dia, ngaya ibu geli dia hoba. Ini cuma ru nolong dari, ini dua sendam piade. Cuma ru piar kincide, cuma ru piar ucide, cuma ru loga dari kredit ucide lucia. Terus dahaga loka dahari ucite soye. Cuma ru bahaja mulu macam pade, nolong dah pecha amale. Ame, ini terus demi ni, kau ye tau mungkin kau tiya. Hallelujah, ame.